ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။နော်ကျွန်တော်ကဘုံနဂါမဟုတ်ပါဘူးကျွန်တော်ကတီကောင်ပါဆိုပြီးတော့ဟမ်ကျွန်တော်နဲ့အဲ့ဘုံနဂါဆိုတဲ့ကောင်ကျွန်တော်နဲ့ရုပ်ချင်းတူတာပါဆိုတဲ့ပုံစံမျိုးတွေပဲဖြစ်လာပါ့။ယခင်ကဥတန်းချွေလက်ထက်ကဥတန်းချွေလက်ထက်ကတီလေးသီးပေါ့ဗျာ။တီလေးသီးထိုင်းနိုင်ငံကိုထွက်ပြေးကြ။ဥတန်းစိန်ကသဘောထားကြီးစွာနဲ့ဒီကောင်တွေကိုပြန်ခေါ်လိုက်ပြန်ခေါ်လိုက်တဲ့အချိန်မှာဦးသိန်းစိန်လက်ထက်မှာတော့ဒီကောင်တွေကနှုတ်သီးရိုက်ခံထားရသလိုပဲတလုံးတစ်ပါးသားမှမပြောဘူးဒေါ်အောင်ဆန်းစုကြည်လည်းအနိုင်ရပြီလဲဆိုတော့ဟာဟောင်လိုက်ကြတာပြောမနေနဲ့တီလေသီးအခုကဟာငါးကောင်ပေါ့ဗျာနော်ဦးသိန်းချွေလက်ထက်မှာတီလေသီးမင်းအောင်လိုက်လက်ထက်မှာတော့ဟာငါးကောင်ကျောင်းနည်းနည်းပါးပါးနားလေတဲ့ခေါင်းတွေကတော့လက်လေးသုံးချောင်းထောင်လိုက်ခံရေးလေးပြလိုက်နောက်ဆုံးကျနိုင်ငံခြားထွက်သွားဖို့ပဲလုပ်ကြတာကျွန်တော်ဒီနေ့ဗီဒီယိုဖိုင်လေးတစ်ခုတင်လိုက်တယ်ဗီဒီယိုဖိုင်လေးဆိုတာကတော့တို့ဖုံးပြောထားတဲ့ဟာကိုပြန်တင်ထားတာပါဒါအိုင်လန်ကနေဟိုစင်ကာပူအိုင်လန်ကနေပြန်တင်ထားတဲ့ဟာပါအဲ့ဒါကိုတဖြည်းဖြည်းနဲ့ copy ယူပြီးတော့ပြန်တင်ကြတယ်အဲ့ဒါဆိုအဲ့ဒါကိုကြည့်မယ်ဆိုလို့ရှိရင်လဲနော်စီးရီးလန်ကမှာစီရီလင်ကမှာရှိတဲ့အခုခွေယူဆရာတော့ဗောနော်အဲကောင်ဆိုလို့ချင်းလဲအမေရိကန်လာချင်းလို့ဒီအရေးခင်းကြမှာထားပြီးတော့ဟောင်းတာနော်ထက်ဆက်ပြည်နယ်ဗောဒီအမေရိကန်မှာရှိတဲ့ထက်ဆက်ပြည်နယ်ကနေတော့သူ့လူ၄၅၆ဦးကနေခေါ်ဖို့လုပ်တယ်သူတို့နောက်ကျတော့လူမကြီးလို့မခေါ်တော့ဘူးလေအဲ့ဒါနဲ့အဲ့ဒီခွေယူဆရာတော့ဒေါသတွေပါနေထွက်တယ်လို့ပြောတယ်ပြီးတော့သူကကိုပိုင်ကြောင်းနဲ့နေကျင်တာတဲ့ခေါ်မဲ့သူချင်းခေါ်လိုက်စမ်းမှာအဲ့ခွေယူစီရတော့ကျွန်တော်အိမ်မှာလာနေခိုင်းမယ်ကျွန်တော်အိမ်မှာလာနေလို့ကျွန်တော်ပေးတယ်ကျွန်တော်အိမ်လာနေလို့အဲ့ခွေယူစီရတော့လာမယ်ဆိုရင်အမှန်တကယ်တော့ဘာမှမဟုတ်ဘူးဗျနိုင်ငံခြားသွားခြင်းလို့ခွေးလို့နွားလို့ထားအောင်ထားတွန်ကြတာနော်နိုင်ငံကြီးလှုပ်ရှားကြတဲ့ကောင်တွေများတယ်ဟိုနေရာကိုသွားခြင်းလို့ဒီနေရာကိုသွားခြင်းလို့ဟိုဟာလိုခြင်းလို့ဒါလိုခြင်းလို့ထားပြီးတော့လှုပ်ကြတဲ့ကောင်ยกินยกินอ่ะဒီကောင်းนี่อีปောက်ตันတော့မကြာဒီเฉิงจ้ามาคุยหลุนัวหลุราถอ่อนนี่จ้ะเนาะอกูละจิตะชู่เป้ๆเป้งๆชี้นี่ได้ดูดิเปียวอุ้มแต่ตายินทาฤเดมาตายินทาสรว่าบะมาไล่ตายินทาบ่แหละအာကျွန်တော်တို့ကเอเนอรี่ကိုအစိုးရလက်ထက်တော့ကျွန်တော်တို့တိုင်းရင်းသားတွေအတွက်အခွင့်အရေးမရဘူးအာเอเนอรี่ကိုမကြိုက်ဘူးဒါအန်ယူဂျီကအန်ယူဂျီပါဆိုပြီးတော့ပြောနေကြတဲ့ကောင်းနေနော်မကြသေးခင်ကလဒူဝါကနေပြီးတော့ပြောထားပြီးပြီနော်သူတို့ရဲ့ကောင်းဆောင်ကစွကြည်ပါဆိုပြီးပြောထားပြီးပြီအဲ့တော့ခမားတို့စဉ်းစားနော်အန်ယူဂျီစီအပေးကိုထောက်ခံအန်ဒီကိုထောက်ခံတာနဲ့ဒူဒူပဲအခုဖြစ်နေတာအန်ဒီတော့မှဟိုအန်ဒီတို့တော့မပြောတော့ပါဘူးဗျာစွကြည်ကိုထောက်ခံတာနဲ့ဒူဒူပဲဟုတ်ဟုတ်ကျွန်တော်ပြောချင်တာသူတို့တကယ်ဒီကောင်ကြီးကလာချင်တာအမေရိကန်ကိုအထင်ကြီးပြီးတော့အမေရိကန်မှာနေချင်တာအဲ့စီရီလင်ကဘုံကြီးဟိုအဲ့ထဲမှာဗီဒီယိုဖိုင်ထဲမှာတော့အင်္ဂလိပ်စကားမပြောတတ်တာတွေပါတယ်ဟိုအမျိုးသမီးကပြောထားတယ်ဒါပေမဲ့ကျွန်တော်မပြောလို့ပါဘူးဒါကသူ့ဘာသာစကားမဟုတ်တဲ့အတွက်ကြောင့်အင်္ဂလိပ်စကားမပြောတတ်တာပဲဖြစ်ဖြစ်အလုံးမမသိတာပဲဖြစ်ဖြစ်ဒါကဟိုပြစ်တင်ကဲ့ရဲ့စရာမလိုဘူးလေကိုယ့်ရဲ့ဘာသာစကားလည်းမဟုတ်ဘူးအဲ့တော့တိရမာကဘာလဲဆိုတော့နော်ဟိုနိုင်ငံเจ้าထွက်ချင်တဲ့အချောင်သမားတွေရဲ့ပြီးဒီအရေးခင်းမှာဝင်ပါမှခမင်းဝါမဲ့လူဒန်းစားတွေရဲ့နော်မြန်မာပြည်မှာ PDF တွေတေပေးမှအလူငွေဆိုပြီးတော့ကောက်လို့ရမဲ့လူဒန်းစားတွေနော်အဲ့ဒီလူတွေရဲ့လှုပ်ရှားကွက်တွေကြီးပဲအဲ့ဒါတွေကိုတိဖို့လို့အဲ့ဒါတွေကိုမသိပဲနဲ့သူများကအလူငွေလို့ခေါင်းစဉ်တက်တိုင်းကိုအားကုသူကိုဝယ်နေကြတဲ့လူတွေဒီလိုရှင်းလာမှချက်မင်းရှောက်ပြန်မင်းဘုံဘတ်တို့ရင်အင်ဂျယ်လာအိမ်မှာမကောက်ယူလာလား
ချမချလာပြကားယူပြီးလာလိုက်ဟုတ်ဟိုနဲ့လောက်ပြီဟုတ်ဟိုတော့ချိန်မှာကားရလာနီပိနီပိနီကစွကြည်စွကြည်အစိုးရပြန်ဖြစ်ရေးအတွက်ပဲတိုင်းပြည်ပြန်ပြတ်ပါစေဟမ်တိုင်းပြည်ပြန်ပြတ်ပါစေဆိုပြီးတော့မှလုံနေကြတာဟိုတော်ရဲမှာလဲဗျကျွန်တော်ကဟိုတလောလေးရဲပြောတယ်ဟိုအေးတော့ဘောအောင်မော်တော့မသိဘူးတော်ရဲမှာတော့ဈေးအောင်ကြပြီဆိုပြီးတော့ကျွန်တော်ပြောတယ်အဲ့ဒါဟိုထိုင်းနိုင်ငံမှာနေတဲ့ကလားလားမလေးရှားမှာနေတဲ့ကလားလားမသိဘူးကျွန်တော်တော့မှလာပြီးတော့ဆဲနေသေးတယ်အခုလိုင်းပေါ်မှာဖုံးမရပြီးမြန်အကုန်တက်လာပြီလေကောင်းတာတစ်ခုကဘာလဲဆိုတော့ကောင်းတာတစ်ခုကသူတို့ PDF အထီးအထီးချင်းမိတ်လိုက်တာကောင်းပါတယ်ဟို PDF အထီးအမတွေမိတ်လိုက်လို့ရှိရင်အဆင်မပြေဘူးဗျဘာလို့လဲဆိုတော့အဲ့ရမွေးလာတဲ့ကလေးတွေကဟိုဘလို့ဖြစ်လာမလဲဆိုတော့အမုန်းတရားတွေအမုံတရားတွေခေါင်းထဲမှာပြည့်နှက်ပြီးတော့မှမွေးလာရမယ့်ကလေးမျိုးတွေကြီးလာလဲဘာမှအတိတရားရှိလာမှာမဟုတ်ဘူးဟိုတိုင်းပြည်ဖြက်မဲ့เนาะဟိုတပုံလေးတွေပေါ့ဗျာတပုံလေးတွေဖြစ်လာမှာအဲ့တော့အမနဲ့အထီးနဲ့မိတ်မလိုက်ပဲနဲ့အခု PDF အထီးအထီးချင်းမိတ်လိုက်တာခေါင်းပါတယ်เนาะသူတို့အထီးအထီးချင်းမိတ်လိုက်ကြပါစေ